ဒီနေ့တော့ကျွန်တော်တို့တွေ English speaking အတွက်တကယ်ကိုအသုံးဝင်တဲ့စကားစုလေးတွေကိုအတူတူလေ့လာသွားမယ်ကျွန်တော်လည်းခုမှစပြီးတော့လေ့လာမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်နဲ့အတူတူလိုက်ပြီးတော့လေ့လာလို့ရတယ်ဒီနေ့ကကြတော့အချိန်နဲ့ပတ်သက်တာလေးတွေကိုကျွန်တော်တို့အတူတူလေ့လာမယ်ကဲကျွန်တော်တို့စလိုက်ရအောင်ပထမဆုံးကအချိန်ကုန်တာမြန်လိုက်တာ time flies ဆိုတာကြတော့ပြန်တာအချိန်လေးကြီးပြန်သွားတာအဲ့လိုမဟုတ်ဘူးเนาะအချိန်ကုန်တာမြန်လိုက်တာကိုကြတော့ time flies အချိန်ကြပြီ it's time အချိန်ကြပြီရောကြတော့ it's time အိမ်ပြန်ဖို့အချိန်တန်ပြီဒီစကားလုံးတော့တော်တော်လေးကြိုက်တယ်ဘာလို့လဲဆိုတော့ကျွန်တော်အလုပ်ထဲမှာသုံးလို့ရတယ်တတိယကြိုက်မကြိုက်တော့မသိဘူး it's time to go home hey it's time to go home it's time to go home easy လောက်တာကိုကြတော့ take your time အချိန်မြုံလေးပဲကိုကြတော့ just in time အချိန်မှန်ကိုကြတော့ on time အချိန်ဖြုံးတာကိုကြတော့ kill time မိသားစုနဲ့အချိန်ကုန်ဆုံးတာကိုကြတော့ spend time with family တစ်ချိန်တည်းမှာဝယ်ကိုကြတော့ at the same time တစ်ချိန်လုံး all the time အချိန်ပြည့်တာကိုကြတော့ time's up ကျွန်တော်ပြန်ပြောလေ့လာအောင်အချိန်ကုန်တာမြန်လိုက်တာ time flies အချိန်ကြပြီ it's time အိမ်ပြန်ဖို့အချိန်တန်ပြီ it's time to go home easy လုပ်ပါ take your time အချိန်မီုံလေးပဲ just in time အချိန်မှန် on time အချိန်ဖြုံးတာကိုကြတော့ kill time မိသားစုနဲ့အချိန်ကုန်ဆုံးတာကိုကြတော့ spend time with family တစ်ချိန်တည်းမှာပဲ at the same time တစ်ချိန်လုံး all the time အချိန်ပြည့်တာကိုကြတော့ time's up ကျွန်တော်တို့အင်္ဂလိပ်လိုပဲဆိုကြည့်အောင် time flies it's time to go home take your time just in time on time kill time spend time with family at the same time all the time time's up ပြန်ဆိုကြည့်အောင် time flies it's time to go home take your time just in time on time kill time spend time with family at the same time all the time time's up time flies it's time to go home take your time just in time on time kill time spend time with family at the same time all the time time's up ကျွန်တော်ခုမှစပြီးတော့အင်္ဂလိပ်စာကိုလေ့လာတာပါเนาะဒါကြောင့်မလို့ကျွန်တော်ပြောသွားတဲ့အထက်မှာအမှားလေးတွေပါသွားခဲ့တယ်ဆိုလို့ရှိရင်เนาะတိရတက်တဲ့သူတွေအနေနဲ့မြင်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ကိုပြင်ပေးကြပါမှားချပေးကြပါလို့ကျွန်တော်မေတ္တာရက်ခံချင်ပါတယ်เนาะ